တော့နှစ်1569ခုခေါ်စားတဲ့ပြည်1386ခုတဘူလာပြည့်ကျော်5ရက်2024ခုဧပြီလ28ရက်တနင်္ဂနွေနေ့ညချမ်းကာလအမေရိကန်နိုင်ငံဟွန်ဒန်ဘုဒ္ဓစ်အသင်းမှဆင်ရင်ကျင့်ပါတဲ့ပရိသတ်သုံးပါတင်ဒန်းတရားတော်ဘုရားပရိသတ်သုံးပါတင်ဒန်းတရားတော်နဲ့ဆက်စပ်တဲ့ဒီနေ့နိဗ္ဗာန်အကြောင်းသုတ်တိလက္ခဏပါဠိတော်ကေဝတ္တသုတ်ဒီသုတ်တံကိုလေ့လာအချုပ်ရမယ်ပေါ့ဒီသုတ်တံကိုလေ့လာအချုပ်ရင်မပြုမီပါတိုင်းပူဇော်နေကြပရိသတ်သုံးပါကြောယူဆက်ဝိုင်းဒေသနာကြည့်ပြီးတော့တူဦးကတူဦးတယောက်ကနေပြီးတော့ပူဇော်ကြအောင်နော်ပူဇော်ကြအောင်နဲ့ဘုလားနဗျာမူလနှဖျားသက်္သာနှစ်ခု၄ခုအလောအင်္ဂါ32ပါတရားကိုများနှင့်3ပါအဆက်နှစ်ရက်မူလဝတ်3ဝါနှင့်ကာလ3ဖျားချင်းရာ20ဤရှစ်သွယ်ကိုအလွယ်ကျက်မှတ်တည်စေအပ်သည်သန္တရာမလောကြောင်းဒီမူလနှဖျားဆိုဒီမှာအဝိဇ္ဇာနဲ့တဏှာကိုဆိုလိုပါသည်သစ္စာနှစ်ခုဆိုသည်မှာဒုက္ခသစ္စာနဲ့သမုဒယသစ္စာတို့ကိုဆိုလိုပါသည်လေးခုအလွာဆိုသည်မှာအတိတ်အကြောင်းတလွာပစ္စုပန်အကျိုးတလွာပစ္စုပန်အကြောင်းတလွာအနာဂတ်အကျိုးတလွာတို့ကိုဆိုလိုပါသည်အင်္ဂါ32ပါဆိုသည်မှာအဝိဇ္ဇာသင်္ခါရဝိညာဉ်နာယောသလာယတနာဖတ္တဝေဒနာတနာဥပါဒံကမ္မဘဝဇာတိစရာမရဏတို့ကိုဆိုလိုပါသည်3ပါးအဆက်ဆိုဒီမှာသင်္ခါရနှင့်ဝိညာဉ်တစ်ဆက်ဝေဒနာနှင့်တနာတစ်ဆက်ကမ္မဘဝနှင့်ဇာတိတစ်ဆက်တို့ကိုဆိုလိုပါသည်နယမူလအစိုးရမှာတဏှာနဲ့အဝိဇ္ဇာတို့ကိုဆိုလိုပါသည်ဝေသုံးဝါအစိုးရမှာကိလေသာဝကမ္မဝဝိပါကဝတ္တုကိုဆိုလိုပါသည်ကာလသုံးဖြာအစိုးရမှာကိလေသာဝတ္တဝါဆိုဒီမှာကိလေသာဝသုံးပါအစိုးရမှာအဝိဇ္ဇာတဏှာဥပါဒံတို့ကိုဆိုလိုပါသည်ကမ္မဝေနပါဆိုဒီမာသင်္ခါရနှင့်ကမ္မဘဝတို့ကိုဆိုလိုပါသည်ဝိပါကဝချစ်ပါဆိုဒီမှာဝိပါကဝ10ပါဆိုဒီမာတဏ္ဍာဝိညာဉ်ဝိညနာပဉ်နိတနယဝုိတ်ညာဉ်နာယုတ်သလာယဝတိနညာဝိညာဉ်နယုတ်သလာယတနာဖတ္တဝေဒနာတဏနံပါတ်နံပါတ်၄အခွဲ့ဇာတိဇာတိဇရာမရဏတဏ္ဍာပပတိဘောឧបပတိဘဝတို့ကိုဆိုလိုပါသည်ပါဠိတော်ပြဆိုဒီမှာကာလ3ပြာဆိုသည်မှာလွန်လေပြီးသောအတိတ်ကာလယရခခုုဖြစ်ဖြစ်စေယခုဖြစ်စေပစ္စုပန်ကာလနောက်ဖြစ်လက်တတ်အနာဂတ်ကာလတို့ကိုဆိုလိုပါသည်120ဆိုသည်မှာအဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝဝိညာဉ်နာယုတ်တလายတနာဖတ္တဝေဒနာတဏှာဥပါဒံဘဝအဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်တလายတနာဖတ္တဝေဒနာတို့ကိုဆိုလိုပါသည်120ဆိုတာကတကန်ချင်းတကန်ချင်းပေါ့120ဆိုဒီမှာအတိတ်ကြောင်း105ပါခေါင်းစဉ်ဥယျာဉ်ရေးထွက်လာမယ်နော်ဒါမှပဲ120ဆိုဒီမှာ120ဆိုဒီမှာအတိတ်အကြောင်း105ပါပြစ်စုံပါအကျိုးပြစ္ဆုတ်ပန်
ပစ္စုပန်အကျိုးချင်းရာ၅ပါးပစ္စုပန်အကြောင်းချင်းရာ၅ပါးအနာဂတ်အကျိုးချင်းရာ၅ပါးတို့ကိုဆိုလိုပါသည်တဲ့ကြောင့်ချင်ရငါပါဆိုဒီပါအတိတ်ကြောင့်ချင်းရာ၅ပါးဆိုသည်မှာအဝိဇ္ဇာသင်္ခါရတဏှာဥပါဒံဘဝပစ္စုပန်အကျိုးချင်းရာ၅ပါးဆိုသည်မှာဝိညာဉ်နာယုတ်တလယတနာဖတ်္တဝေဒနာပစ္စုပန်အကြောင်းချင်းရာ၅ပါးဆိုသည်မှာတဏှာဥပါဒံဘဝအဝိဇ္ဇာသင်္ခါရနာဂတ်အကျိုးချင်းရာ၅ပါးဆိုသည်မှာဝိညာဉ်နာယုတ်တလယတနာဖတ်္တဝေဒနာတို့ကိုဆိုလိုပါသည်ဒီရှိတဲ့ဆိုဒီမှာဤရှိတဲ့ဆိုဒီမှာမူလနှဖျားတမူသလွဲနှစ်ပြားကမူလနှစ်ပြားကတတွဲမူလနှဖျားကတသွဲသစ္စာနှစ်ခုကတသွဲလေးခုအလွာကတသွဲအင်္ဂါ12ပါးကတသွဲ3ပါးအဆက်ကတသွဲဝေ3ဝကတသွဲကာလ3ဖျားတသွဲ120တသွဲတို့ကိုဆိုလိုပါသည်အဲဒီတော့ဒါကြီးမြင်လိုက်ရေနိဗ္ဗာန်ဆိုတာကလည်းဒီပရိစ္ဆေသုံးပါခန္ဓာနဲ့ကိလေသာချုပ်ဆုံးသွားတာကိုနိဗ္ဗာန်လို့ပြောပါတယ်နော်ပထမဆုံးတော့ခန္ဓာဒီဥဒ္ဒဇယုတ်ဒီအာရဇယုတ်စတဲ့ဒီယုတ်နံခန္ဓာတို့ဒါကဆိုဒီယုံနာခန္ဓာတွေကကိလေသာတွေအဆင့်အဆင့်ချုပ်ဆုံးသွားတာပေါ့သောတာပန်ဆိုရင်ဒိဋ္ဌိဝိသေကိစ္စကိလေသာတွေချုပ်ဆုံးသွားတယ်သကတာပန်ကတော့ကိလေသာတွေပို့ပြီးတော့အာနေသွားတယ်အနာဂံကတော့ကာမရာဂဇာပါဒဆိုတော့ဟောဒီအာယုံကာမဂုဏ်တွေပေါ်မှာလုံးဝသူကဖွာပလိုက်ပြီဖယ်ရှားပလိုက်ပြီဒေါသကိုဖယ်ပလိုက်ပြီသူ့အတွက်ဒီ32ဘုံထဲမှာကာမဘုံကာမဘုံသူ့အတွက်မဟုတ်တော့ဘူးအပေဘုံသူ့အတွက်မဟုတ်တော့ဘူးသူသွားเสียမရှိတော့ဘူးမြမဘုံ20ထဲက11ဉာဏ်တဲ့မြမဘုံကသူ့အတွက်မဟုတ်တော့ဘဲနဲ့သုတ္တဝါဒမြမဘုံငါဘုံတာသူဇံအဆင့်အတန်းပေါ်နေတည်ပြီးတော့သူဇံအဆင့်အတန်းအလျောက်ဘုံအဆင့်ဆင့်သူ့ဘုံနဲ့သူသူ့အဆင့်အတန်းနဲ့သူရောက်သွားတာယဟန္တာဆိုတော့ကိလေသာတွေအလုံးချုပ်ငြိမ်းသွားပြီဆိုရင်ယဟန္တာအဆင့်ရောက်သွားတဲ့နိဗ္ဗာန်ပါပဲအဲတော့ခုနကပရိစ္ဆေသုံးပါဒီအဝိဇ္ဇာတဏှာနဲ့ဒီခန္ဓာကြီးမှာဥဆောင်တဲ့ဓမ္မကာလပတ်လုံးဒီအဝိဇ္ဇာတဏ္ဏကခန္ဓာကိုထုတ်လုပ်ပေးမယ်အဝိဇ္ဇာတဏ္ဏကသမုဒိယတေသခန္ဓာသူထုတ်လုပ်ပေးတဲ့ခန္ဓာကဒုက္ခတေသသမုဒိယတေသကမိဘဒုက္ခတေသကလောင်စာလောင်စာနဲ့လောင်မိတွဲပြီးတော့တန္တရာမှာတောက်လျှောက်လည်းနေကြတာပေါ့အဲ့တော့ယဟန္တာအရှင်မြတ်တင်မှာဘုရားယဟန္တာပိစကဗုဒ္ဓအရှင်မြတ်တင်မှာကတော့ကိလေသာမိငြိမ့်သွားပြီခန္ဓာလောင်စာတချို့ကြံသေးတယ်ခန္ဓာလောင်စာလည်းသိမ့်သွားပြီဆိုရင်မိစာစီကံစီခံမိလည်းငြိမ့်ပြီးတော့သူတို့မှာအေးငြိမ့်တဲ့ဓာတ်တမျိုးကိုရယူပါတယ်တဲ့အဲ့တော့အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ဒီကေဝတ္တတုတ်တံမှာသုတ်တိလက္ခဏပိုင်းတော့ကေဝတ္တတုတ်တံမှာဒါနောက်ပိုင်းမှာနိဗ္ဗာန်အကြောင်းရှင်းပြပါတယ်တဲ့ဒါကြောင့်မလို့အဲ့ဒီကေဝတ္တတုတ်ကိုကျော်ဖတ်ပူဇော်ကြရအောင်နော်ဘုသူရော့ပတ်ကေဝတ္တတကြွယ်သားဝတ္ထုနည်းနည်းအကျွန်ုပ်သည်ဤသို့ကြားနာခဲ့ရပါသည်အခါတစ်ပါး၌မြတ်စွာဘုရားသည်နာလန္ဒာမြို့ပါဝရိကတထေးဤတရက်ဥယျာဉ်၌သတင်းသုံးနေတော်မူ၏ထိုအခါကေဝရအမည်ရှိသောတကြွယ်သားသည်မြတ်စွာဘုရားထံသို့ချဉ်ကပ်၍မြတ်စွာဘုရားကိုရှ िख ိုးပြီးလျှင်တခုသောနေရာ၌ထိုင်၏တခုသောနေရာ၌ထိုင်ပြီးသောကေဝရအမည်ရှိသောတကြွယ်သားသည်မြတ်စွာဘုရားအားဤစကားကိုလျှောက်၏အရှင်ဘုရား
อีนาแลนด์นาลันดามิวดีปี่ส่งจวยว่าบ่าอีสีเป็นว่าเปียวบ่าอีลูอูเยมะปะบ่าอีลูตวาลาทูทะบ่าอีเมสวาพะย์ไนอลนจีญูบ่าอีอะศีพะย์ต้องมันบ่าอีเมสวาพะย์ดีลูโรอีกุโดกัมมะปะทะเตยาเสบ้าแท้ลุนเม็ดตอตะโกปะเดหาโกปะยันอลุงาจะหันตะบ้าอาอเม่งเป้ทาတော်မူပါဤသို့ဖြစ်လာသောဤသို့ဖြစ်လာသောဤနာလဒာမြို့သည်မြတ်စွာဘုရား၌အတိုင်းထက်အလွန်ကြီးညိုပါလိမ့်မည်ဟုလျှောက်၏ဤသို့လျှောက်သောမြတ်စွာဘုရားသည်ကေဝတ္တအမည်ရှိသောတကြွယ်သားအားဤစကားကိုမိန့်တော်မူ၏ကေဝတ္တငါသည်ယဟန်တို့အားယဟန်တို့လာကြလော့သင်တို့သည်လူတို့၏ကုသိုလ်ကမ္ကမ္မပဋ္ဌာတရားဆယ်ပါးထက်လွန်မြတ်သောတကောပြရိတ်ဟာကိုအဝတ်ဖြူဝတ်ကုံသောလူတို့အားပြကြလော့ဟုဤသို့တရားကိုမဟောဟုမိန့်တော်မူ၏မိန့်တော်မူ၏ကေဝဒနှစ်ကြိမ်မြောက်လေကေဝဒအမည်ရှိသောတကြွယ်သားသည်မြတ်စွာဘုရားအားဤစကားကိုလျှောက်ပြန်၏အရှင်ဘုရားအကျွန်ုပ်သည်မြတ်စွာဘုရားကိုအကျိုးပြုခဲ့သည်မဟုတ်ပါတို့ရာတွင်အရှင်ဘုရားဤနာလဒာမြို့သည်ပြည့်စုံကြွယ်ဝပါ၏စီပင်ဝပြောပါ၏လူဥယျာဉ်များပြားပါ၏များပြားပါ၏လူတော်လာထူထပ်ပါ၏မြတ်စွာဘုရား၌အလွန်ကြည်ညိုပါ၏အရှင်ဘုရားတောင်းပန်ပါ၏မြတ်စွာဘုရားသည်လူတို့၏ကုသိုလ်ကမ္မပဋ္ဌတရားဆယ်ပါးထက်လွန်မြတ်သောတကောပြရိတ်ဟာကိုပြရန်အလွန်ဟာယဟန်တပါးအားအမိန့်ပေးထားတော်မူပါဤသို့ဖြစ်လာသောဤနလန္ဒာမြို့သည်မြတ်စွာဘုရား၌အတိုင်းထက်အလွန်ကြည်ညိုပါလိမ့်မည်ဟုဤသို့ပင်လျှောက်လိုပါသေးသည်ဟုလျှောက်ပြန်၏နှစ်ကြိမ်မြောက်လဲကေဝဒအမည်ရှိသောတကြွယ်သားဤစကားကိုမိန့်တော်မူ၏ကေဝဒငါသည်ယဟန်တို့အားယဟန်တို့လာကြလော့သင်တို့သည်အဝတ်ဖြူဝတ်ကုံသောလူတို့အားလူတို့၏ကုသိုလ်ကမ္မပဋ္ဌာတရားဆယ်ပါးထက်လွန်မြတ်သောတကောပြရိတ်ဟာကိုပြကြလော့ဟုဤသို့တရားကိုမဟောဟုမိန့်တော်မူ၏သုံးကြိမ်မြောက်လဲကေဝရအမည်ရှိသောတကြွယ်သားသည်မြတ်စွာဘုရားဤစကားကိုလျှောက်ပြန်၏အရှင်ဘုရားအကျွန်ုပ်သည်မြတ်စွာဘုရားကိုအကျိုးမဲ့ပြုသည်မဟုတ်ပါတို့ရာတွင်အရှင်ဘုရားဤနလလနာမြို့သည်ပြည့်စုံကြွယ်ဝပါ၏စီပင်ဝပြောပါ၏လူဦးရေများပြားပါ၏လူအသွားလာထူထပ်ပါ၏မြတ်စွာဘုရား၌အလွန်ကြည်ညိုပါ၏အရှင်ဘုရားတောင်းပန်ပါ၏မြတ်စွာဘုရားသည်လူတို့၏ကုသိုလ်ကမ္မပဋ္ဌတရားဆယ်ပါးထက်လွန်မြတ်သောတကောပြရိတ်ဟာကိုပြရန်အလို့ငှာယဟန်တပါးအားအမိန့်ပေးထားတော်မူပါဤသို့ဖြစ်လက်သောဤနာလန္ဒာမြို့သည်မြတ်စွာဘုရား၌အတိုင်းထက်အလွန်ကြည်ညိုပါလိမ့်မည်ဟုဤသို့ပင်လျှောက်လိုပါသေးသည်ဟုလျှောက်ပြန်၏ထိုခေတ်ထိုဒေသကလူများသည်အဝတ်ဖြူကိုဝှေ့လေရှိကြသည်ယခုတိုင်အောင်ပင်အိန္ဒိယနိုင်ငံကလူများသည်အဝတ်ဖြူကိုဝှေ့လေရှိကြသည်ကဲဒီခုဖတ်တဲ့အနေထားအလုံးကနားမလဲရာမရှိပါဘူးเนาะပြန်ပါနားလဲပါတယ်ဗျာဟုတ်ပြီဆက်ဖတ်ပါသီလခံပါဠိတော်ဇာတိဟာ3ပါကေဝဒထူးသောဉာဏ်ဖြင့်ကိုယ်တိုင်မျက်မှောက်ပြုလျက်ငါဟောကြားထားသောဤဗျာဒိတ်ဟာတို့သည်3ပါရှိကုန်၏3ပါတို့ဟူသည်အဘယ်နည်းတကောဗျာဒိတ်ဟာအဋ္ဌိပါတိဟာရိယဟာရိယအတ္တဟောခြင်းဗျာဒိတ်ဟာအာဒေတနာပါတိဟာရိယနှင့်ဆုံးမခြင်းပြရိဟာအနုတာတနီ
ပါတိယာဟာရိယာတို့ပါတိဟာရိယပါတိဟာရိယာတို့ပေတိကေဝတ္တကေဝတ္တဆိုနာမည်ပါပဲကေကေဝဝတ္တ္တတအမပါတိဟာရိယဆိုတာတဘောပြတာနော်အမတဘောပတြကခြင်းူသုံးမျိုးတကူပြာတိဟာကေဝတ္တတကူပြာတိဟာဟူသည်ကအဘယ်နည်းကေဝတ္တဤသာသနာတော်၌ယဟန်သည်များပြားသောတကူဖန်ဆင်းခြင်းကိုပြီးစေ၏တယောက်တည်းဖြစ်လျက်လည်းအများဖြစ်သွား၏အများဖြစ်လျက်လည်းတယောက်တည်းဖြစ်လာ၏ကိုထင်ရှားဖြစ်စေ၏ကိုပျောက်စေ၏နယံတစ်ဖက်တတိုင်းတစ်ဖက်တောင်တစ်ဖက်သို့မထီမညိပဲကောင်းကင်၌ကဲ့သို့သွား၏မြေ၌လည်းငုတ်ချင်းပေါ်ခြင်းကိုရေ၌ကဲ့သို့ပြု၏ရေ၌လည်းမကြွန်ကြပဲမြေ၌ကဲ့သို့သွား၏ကောင်းကင်၌လည်းထက်ဝယ်ဖွဲ့ခွေလျက်အတောင်ရှိသောငှက်ကဲ့သို့သွား၏ဤသို့တကိုးအာနိဘောကြီးကုံသောဤလနေတို့ကိုလည်းလက်ဖြင့်သုံးသပ်၏ဆုပ်ကန်၏မြမပြည်တိုင်အောင်လဲကိုကိုမိမိအလိုတိုင်းဖြစ်စေ၏ဤသို့များပြားသောတကိုးဖန်ဆင်းခြင်းကိုပြီးစေသောထိုယဟန်ကိုတရားတရားရှိသောကြည်ညိုသောလူတယောက်သည်တွေ့မြင်ရ၏တယောက်တည်းဖြစ်လျက်လဲအများဖြစ်သွားသည်ကို၎င်းအများဖြစ်လျက်လဲတယောက်တည်းဖြစ်သွားသည်ကို၎င်းကိုထင်ရှားဖြစ်စေသည်ကို၎င်းကိုပျောက်စေသည်ကို၎င်းနယံတစ်ဖက်တတိုင်းတစ်ဖက်တောင်တစ်ဖက်သို့မထီမညိပဲကောင်းကင်၌ကဲ့သို့ရေ၌လည်းမကြွန်ကြပဲမြေ၌ကဲ့သို့သွားသည်ကို၎င်းကောင်းကင်၌လည်းထက်ဝယ်ဖွဲ့ခွေလျက်အတောင်ရှိသောငှက်ကဲ့သို့သွားသည်ကို၎င်းဤသို့တကိုးအာနုဘောကြီးကုံသောဤလနေတို့ကိုလည်းလက်ဖြင့်သုံးသပ်သည်ကို၎င်းဆုပ်ကိုင်သည်ကို၎င်းမြမပြည်တိုင်အောင်လဲကိုကိုမိမိအလိုအတိုင်းဖြစ်စေသည်ကို၎င်းတွေ့မြင်ရ၏ဤသို့တွေ့မြင်ရသောတရားတရားရှိသောကြည်ညိုသောထိုသူသည်တရားတရားမရှိသောမကြည်ညိုသောလူတစ်ယောက်အားထိုယဟန်အကြောင်းကိုဤသို့ပြောကြားရ၏အချင်းယဟန်ဤတကိုးအာနုဘောကြီးသည့်အဖြစ်သည်စင်စစ်အံ့ဖွယ်ရှိပါ၏စင်စစ်မဖြစ်ဘူးပြီဖြစ်ပါမဖြစ်ဘူးမြဲဖြစ်ပါပေ၏အချင်းများပြားသောတကိုးဖန်ဆင်းခြင်းကိုပြီးသောဤမိသောယဟန်ကိုငါသည်တွေ့မြင်ရ၏တယောက်တည်းဖြစ်လျက်လည်းအများဖြစ်သွားသည်ကို၎င်းအများဖြစ်လျက်လည်းတယောက်တည်းဖြစ်လာသည်ကို၎င်းမြမပြည်တိုင်အောင်လဲကိုကိုမိမိအလိုတိုင်းဖြစ်စေသည်ကို၎င်းတွေ့မြင်ရ၏ဟုပြောကြားရ၏ဤသို့ပြောကြားသောတရားတရားမရှိသောမကြည်ညိုသောထိုသူသည်တရားတရားရှိသောကြည်ညိုသောထိုသူအားဤသို့ဆိုရ၏အချင်းဂန္ဓရီမည်သောအဝတ်သည်ရှိ၏အတက်သည်ရှိ၏ထိုဂန္ဓရီအတက်ဖြင့်ထိုယဟန်သည်များပြားသောတကိုးဖန်ဆင်းခြင်းကိုပြီးစေ၏တယောက်တည်းဖြစ်လျက်လည်းအများဖြစ်သွား၏အများဖြစ်လျက်လည်းတယောက်တည်းဖြစ်လာ၏မြမပြည်တိုင်အောင်လဲကိုကိုမိမိအလိုအတိုင်းဖြစ်စေ၏ဟုဆိုရ၏ကေဝတ္တထိုအရာကိုအဘယ်သို့ထင်သနည်းတရားတရားမရှိသောမကြည်ညိုသောထိုသူသည်တရားတရားရှိသောကြည်ညိုသောထိုသူအားဤသို့ဆိုရသည်မဟုတ်လောဆိုရပါ၏အရှင်ဘုရားကေဝတ္တငါသည်တကိုးပြာဒိဟာ၌ဤအပြစ်ကိုမြင်သောကြောင့်တကိုးပြာဒိဟာကိုပြရန်ဝင်လေ၏ဆက်ဆုပ်၏ချက်၏အတတ်ဟောခြင်းဗျာဒိတ်ဟာကေဝတ္တအတတ်ဟောခြင်းဗျာဒိတ်ဟာဟူသည်ကအဘယ်နည်းကေဝတ္တဤသာသနာတော်၌ယဟန်သည်သင်ဤစိတ်သည်ဤသို့သဘောရှိ၏သင်ဤစိတ်သည်ဤသို့အချင်းရာရှိ၏သင်ဤစိတ်ကြံသည်ဤသို့ဖြစ်၏ဟုတဘာသောတတ္တဝါတဘာသောပုဂ္ဂိုလ်တို့ဤစိတ်ကိုလည်းအတတ်ဟော၏စိတ်၌ဖြစ်သည်ကိုလည်းအတတ်ဟော၏ကြံစီသည်ကိုလည်းအတတ်ဟော၏ဆင်ခြင်သည်ကိုလည်းအတတ်ဟော၏တရားတရားရှိသောကြည်ညိုသောလူတစ်ယောက်သည်သင်ဤစိတ်သည်ဤသို့သဘောရှိ
တင်ဤစိတ်သည်ဤသို့အချင်းရာရှိတင်ဤစိတ်အကြံသည်ဤသို့ဖြစ်၏ဟုတဘာသောတတ္တဝါတဘာသောပုဂ္ဂိုလ်တို့ဤစိတ်ကိုလည်းအတတ်ဟောသောစိတ်၌ဖြစ်သည်ကိုလည်းအတတ်ဟောသောကြံစည်သည်ကိုလည်းအတတ်ဟောသောစင်ကျင်သည်ကိုလည်းအတတ်ဟောသောထိုယဟန်ကိုတွေ့မြင်ရ၏ဤသို့တွေ့မြင်ရသောတရားတရားရှိသောကြည်ညိုသောထိုသူသည်တရားတရားမရှိသောမကြည်ညိုသောလူတစ်ယောက်အားထိုယဟန်အကြောင်းကိုဤသို့ပြောရ၏ပြောကြားရ၏အချင်းယဟန်ဤတကူအာနုဘောတော်ကြီးကြီးသည်ဤအဖြစ်သည်စင်စစ်အံ့ဖွယ်ရှိပါ၏စင်စစ်မဖြစ်ဘူးမြဲဖြစ်ပါပေ၏အချင်းငါသည်တင်ဤစိတ်သည်ဤသို့သဘောရှိ၏တင်ဤစိတ်သည်ဤသို့အချင်းရာရှိ၏တင်ဤစိတ်ကြံသည်ဤသို့ဖြစ်၏ဟုတဘာသောတတဝါတဘာသောပုဂ္ဂိုလ်တို့ဤစိတ်သည်လည်းအတ္တဟောစိတ်ကိုလည်းအတ္တဟောသောစိတ်၌ဖြစ်သည်ကိုလည်းအတ္တဟောသောကြံစီသောကြံစီသည်ကိုလည်းအတ္တဟောသောစင်ကျင်သည်ကိုလည်းအတ္တဟောသောဤမီသောယဟန်ကတွေ့မြင်ရ၏ဟုပြောကြား၏ဤသို့ပြောကြားသောသရတရားမရှိသောမကြည်ညိုသောထိုသူသည်သရတရားရှိသောကြည်ညိုသောထိုသူအားဤသို့ဆိုရ၏အချင်းစိန်နာမဏိမြည်သောအတ္တသည်ရှိ၏ထိုစိန်နာမဏိအတ္တဖြင့်ထိုယဟန်သည်တင်ဤစိတ်ကိုဤသို့သဘောရှိ၏တင်ဤစိတ်ကိုဤသို့အချင်းရာရှိ၏သင်ဤစိတ်ကြံကိုဤသို့ဖြစ်၏ဟုတဘာသောတရဝါတဘာသောပုဂ္ဂိုလ်တို့၏စိတ်ကိုလည်းအတတ်ဟော၏စိတ်၌ဖြစ်သည်ကိုလည်းအတတ်ဟော၏ကြံစီသည်ကိုလည်းအတတ်ဟော၏စင်ကျင်သည်ကိုလည်းအတတ်ဟော၏ဟုဆိုရ၏ကေဝတ္တထိုအရာကိုအဘယ်သို့ထင်သနည်းတရားတရားမရှိသောမကြည်ညိုသောထိုသူသည်တရားတရားရှိသောကြည်ညိုသောထိုသူအားဤသို့ဆိုရသည်မဟုတ်လောဆိုရပါ၏အရှင်ဖျားကေဝတ္တငါသည်အတက်ဟောခြင်းပြာဒိဟာ၌ထိုဤပြစ်ကိုမြင်သောကြောင့်အတက်ဟောခြင်းပြာဒိဟာကိုပြရန်ဝင်လေ၏ရှက်၏ဆက်ဆုပ်၏အဲဒီတော့ခုနကဖတ်တဲ့တကုတ်ပြာဒိဟာပြခြင်း2မျိုးနော်ကျမ်းမှာပြာဒိဟာပြခြင်း2မျိုးအဲကေဝတ္တဆိုတဲ့တထေသပေါ့တထေသကနေပြီးတော့မြတ်စွာဘုရားကိုပို့ပို့ပြီးတော့ဒီမြတ်စွာဘုရားနဲ့သာသနာကိုကြီးညိုအောင်ဆိုပြီးတော့တကုတ်ပြခိုင်းတာမြတ်စွာဘုရားကအဲဒီတကုတ်သုံးမျိုးကိုမြတ်စွာဘုရားကဟောနေတာဖြစ်ပါတယ်ခုနကတကုတ်တစ်မျိုးကပါတယ်အမျိုးမျိုးဖန်ဆင်းပြတဲ့တကုတ်ပေါ့နောက်တစ်မျိုးကလူရဲ့စိတ်ကိုလူတွေမှာဖြစ်နေတဲ့စိတ်လူတွေလာလျှောက်တဲ့ပျောက်ရှင်းစီပေါ့အတွေ့စိတ်ရဲ့သဘောကိုပြောပြတယ်ကြံစည်တဲ့သဘောကိုပြောပြတယ်အဲ့လိုတကူပေါ့သဘောပညာနှမျိုးနဲ့အဲ့ဒါလိုပြမယ်ဆိုရင်ကြည်ညိုတဲ့လူကမကြည်ညိုတဲ့လူကိုပြောပြတဲ့ခါမယ်ဒါခုနကတကူမျိုးပြတယ်ပေါ့ခုနရေးပေါ်မှာကြုံမကြဘဲနဲ့ရေလိုလိုက်လျှောက်ပြတယ်ဒီပေါ်မှာလည်းပဲရေးမှငုတ်သွားသလိုငုတ်ပြတယ်ဒါကတော့အပိညာတကူရတဲ့ပုံစံတွေဒါလုံဆောင်နိုင်စွမ်းရှိတယ်ပေါ့အဲ့ဒီရေးပေါ်မှာမြေလိုလိုက်လျှောက်တာကအဲ့ဒါမြေကတိုင်းကိုပေါ့မြေကတိုင်းကိုရှုမှတ်ပြီးတော့ရေးပေါ်မှာမြေအဖြစ်ဒါဖန်ဆင်းပြီးတော့လျှောက်တာဖြစ်ပါတယ်ဒီပေါ်မှာလည်းပဲရေကတိုင်းကိုအဲ့ဒါရှုမှတ်ပြီးတော့ဟောလာအဘိညာဇံဝင်စားပြီးတော့ဒါမြေပြင်ကိုရေပြင်ဖြစ်စေဆိုပြီးတော့ဒါအဘိညာတကုနဲ့သူပန်းရှင်းလိုက်ပြီးတော့အဲ့ဒီမှာရေမှာငုတ်လိုက်ပေါ်လိုက်ပုံစံမျိုးပဲမြေပေါ်မှာငုတ်ပြဟောလာပေါ်ပြတယ်နောက်တစ်ခါတိုက်နိုင်ရတယ်ပါတယ်ဟောလာကြောဖြတ်ပြီးတော့ဟိုဘက်ကမညိမတွယ်ခဲ့နဲ့ပေါ့နော်အကြောဖြတ်သွားတယ်ဟိုဘက်ကဒီဘက်ဟိုဘက်နိုင်ရကဒီဘက်နိုင်ရဒီဘက်နိုင်ရဟိုဘက်နိုင်ရဟောလာတောင်း
တောင်တွေကိုလည်းဟိုဘက်တောင်ကဒီဘက်တောင်စသည်အားဖြင့်ဒါတကူမျိုးမျိုးကြတယ်ဒါကိုမကြည်ညိုတဲ့လူကပြောတယ်ပေါ့ဂန္ဓာရီအတက်ကိုတတ်တဲ့လူတွေလောကမှာရှိပါတယ်တဲ့ဒီဘုန်းကြီးလည်းဂန္ဓာရီအတက်ကိုသင်ထားနေမှာပေါ့ဒီလိုဝေဖန်ဖဲ့ဆိုတာသူကပြောပါတယ်နောက်စိတ်အကြံကိုပြောပြပြန်တော့လည်းပဲဒါလောကမှာစိန်တာမဏိဆိုတဲ့အရှိတုံးကရှိရတယ်ပေါ့ဒီစိန်တာမဏိဆိုတဲ့အတက်တစ်မျိုးပဲအဲ့ဒါသူတစ်ပါးရဲ့စိတ်ကိုသိအောင်လေ့လာတဲ့ဒါအတက်ပညာတစ်မျိုးပေါ့စိတ်တာပေတာပိုင်းဆိုင်ရာပေါ့အတက်ပညာတစ်မျိုးရှိတယ်အဲ့ဒီအတက်ပညာကိုအဲ့ဒီဘုန်းကြီးသင်ထားနေမှာပေါ့မကြင်ညိုတဲ့လူကဒီလိုပြောမယ်လို့လက်ဆွာပြတာဒီလိုရှင်းပြတယ်ပေါ့နော်အဲကြောင့်မြတ်စွာဘုရားကဒီလိုတကူပြတဲ့ဥစ္စာကိုဟုတ်လားဆက်ဆုပ်တယ်ရွှန်းချတယ်ရှက်တယ်ပဲနော်မနစ်တတ်ဘူးဆိုတဲ့သဘောကိုမြတ်စွာဘုရားရှင်းပြတာဖြစ်ပါတယ်ဒါရှင်းပါတယ်ကဲဆက်ဖတ်ရအောင်ဆုံးမခြင်းပြတိဟာကေဝတ္တဆုံးမခြင်းပြတိဟာဟူသည်ကအဘယ်နည်းကေဝတ္တဤသာသနာတော်၌ယဟန်သည်ဤသို့ဆုံးမ၏ဤသို့ကြံကုန်လော့ဤသို့မကြံကုန်လင့်ဤသို့နှလုံးသွင်းကုန်လော့ဤသို့နှလုံးသွင်းဤသို့နှလုံးမသွင်းကုန်လင့်ဤတရားကိုပယ်ကုန်လော့ဤတရားသို့ရောက်၍နေကုန်လော့ဟုဆုံးမ၏ကေဝတ္တဤဆုံးမခြင်းကိုဆုံးမခြင်းပြတိဟာဟုဆိုအပ်၏ကေဝတ္တတဖန်ထို့ပြင်လဲပူဇော်အထူးကိုခံယူတော်မူထိုက်သောအလုံးစုံသောတရားတို့ကိုကိုယ်တိုင်မှန်စွာသိတော်မူသောမြတ်စွာဘုရားသည်ဤလောက၌ပွင့်တော်မူ၏။တမညဖလားတုတ်ကဲ့သို့နီးတူချက်အပ်၏။ကေဝတ္တဤသို့လျှင်ယဟန်သည်တီလနှင့်ပြည့်စုံ၏။ပထမဇန်သို့ရောက်၍နေ၏။ကေဝတ္တဤပထမဇန်သို့ရောက်၍နေရန်ဆုံးမခြင်းကိုလည်းဆုံးမခြင်းပြတိဟာဟုဆိုအပ်၏။ဒုတိယဒီနေရာမှာတုတ်တိလက်ခံပြန်ဖတ်လို့လို့ရှိရင်တော့ခုနကတာမညဖလာတုံကိုမြတ်စွာဘုရားအဲ့ဒီမှာမြတ်စွာဘုရားရဲ့ဂုဏ်တော်ကိုအကျယ်တဝင့်အဲ့ဒီမှာဟောပြထားပါတယ်အဲ့ဒါကအကျယ်လုံးအကြီးတယ်နောက်တစ်ခါသီလရဲ့ဂုဏ်တတ္တိတွေပေါ့အဲ့ဒီသုလသီလမေဇိမသီလမဟာသီလသီလ၃မျိုးသုလသီလမေဇိမသီလမဟာသီလသီလ၃မျိုးရဲ့အကျယ်တဝင့်အဲ့ဒီမှာဟုတ်လားသိခါဘုတ်ကတိ9000ဆိုတဲ့အဲ့ဒီဥစ္စာပုံအဲ့ဒါတွေအလုံးပေါင်းလိုက်ဖြစ်မှာပေါ့အဲ့မှာအသေးစိတ်ဆောဘုရားကညာတော်တွေကျင့်သုံးတဲ့သုရတိလသုရတိလဆိုအငယ်စားတိလအဲ့ဒါအများကြီးဟောထားတယ်ဒီဒီတုတ်တိလခံတဲ့မှာအာဒီဟိုထဲမှာတာမညဖလာတုံးဖတ်ကြည့်အလုံးနောက်ဖက်မှာရှိပါတယ်မေဇိမတိလအလေအလတ်တန်းစားတိလမဟာတိလအင်မတန်မှအထက်တန်းကြတဲ့သီလအဲ့ဒီသီလ၃မျိုးကိုဒါကျင့်ဆောင်ပြီးတဲ့နောက်မြတ်စွာဘုရားကဒီတတိပဋ္ဌာန်ကျင့်စဉ်အတိုင်းတစ်ဖြည်းဖြည်းကျင့်သွားတဲ့အခါမှာတဲ့သမာဓိတွေရပြီးတော့ပထမဆိုင်ရတယ်ဒုတိယဆိုင်ရတယ်တတိယဆိုင်ရစတုတ္ထဆိုင်ရတယ်နောက်အစဉ်စဉ်ကျင့်သုံးသွားတဲ့ဆိုဟိုယဟန္တာဖြစ်သွားတဲ့အထိအဲ့ဒါကိုရှင်းပြတဲ့အနေထားရှိပါတယ်အဲ့ဒါကိုဟိုဟိုနောက်ဘက်မှာရေးပြခဲ့ပြီးဖြစ်တဲ့အတွက်ဒီမှာအော်အရှိမရတော့ဘူးเนาะဒါအချင်းချုပ်ပြီးတော့ပေယလာကြပ်လိုက်တယ်လို့ပြောပါတယ်အဲပေယလာเนี่ยနောက်ဘက်ကပြန်ကြည့်ဆိုတော့အညွှန်းပုံစံမျိုးရေးထားတာဖြစ်ပါတယ်အဲ့ဒါဆက်ဖတ်လိုက်ပါဒုတိယဇန်တို့တတိယဇန်တို့စတုထဇန်တို့ရောက်၍နေ၏ကေဝတ္တဤစတုထဇန်တို့ရောက်၍နေရန်ဆုံးမခြင်းကိုလည်းဆုံးမခြင်းပြတိဟာဟုဆိုအပ်၏ဝိပဿနာဉာဏ်အမြင်အလို့ငါစိတ်ကိုရှေးရှုပို့ဆောင်ဤရှေးရှုညွှတ်စေဤကေဝဒ္ဒဤဝိပဿနာဉာဏ်အမြင်အလို့ငါဆုံးမခြင်းကိုလည်းဆုံးမခြင်းပြတိဟာဟုဆိုအပ်ဤမဲ့ကိစ္စအလို့ငါတပါးသောပြုပ်ဝဲကိစ္စမရှိတော့ပြီဟုသိဤကေဝဒ္ဒဤအာတဝိခယဉာဏ်အမြင်အာတဝခယအာတဝခယအာတဝခယဉာဏ်အမြင်အာတဝခယဆိုတာကအာတဝတရားအာတဝတရား၄ပါးကာမတဝဘောဝတဝဒိဋ္ဌတဝအဝိဇ္ဇာတဝအဲ့ဒီအာတဝအ
အာတဝတ္တယအာတဝတ္တယ၄ပါးခရဆိုပုံသွားတယ်ပေါ့နော်ပုံသွားတဲ့ဥစ္စာကအာတဝတ္တယညာအဲ့ညာရအဲ့ဒါပြောပြတာနော်ဖတ်ပါအတဝက္ခယဉဏ်အမြင်အလို့ငါဆုံးမခြင်းကိုလေဆုံးမခြင်းပြရိဟာဟုဆိုအပ်၏ကေဝတ္တထူးသောဉဏ်ဖြင့်ကိုယ်တိုင်မျက်မှောက်ပြုလျက်ငါဟောကြားထားသောပြရိဟာတို့သည်ဤသုံးပါးတို့ပေ၏ဆက်ပါပါမဟာဘုတ်လေးပါးချုပ်ရာကိုရှာသောယဟန်ဝိထုကေဝတ္တရှေး၌ဖြစ်ပူးသည်ကဤယဟန်တန်ဃာတော်ထဲ၌ပင်ယဟန်တစ်ပါးအားဤသို့သောစိတ်ကြံသည်ဖြစ်၏မြေဓာတ်ရေဓာတ်မီးဓာတ်လေဓာတ်ဟုသောဤမဟာဘုတ်လေးပါးတို့သည်အဘယ်အရာ၌အကျွမ်းမဲ့ချုပ်ကုန်သနည်းဟုစိတ်ကြံသည်ဖြစ်ပေါ်၏ကေဝတ္တထိုအခါထိုယဟန်သည်နတ်ပြည်သို့သွားရန်ခရီးလန်းထင်ရှားဖြစ်ပေါ်လာသည့်တိုင်အောင်စိတ်တည်ကြည်ခြင်းရှိသောအဘိညာဉ်တမာတိကိုဝင်စား၏ကေဝတ္တထိုအခါထိုယဟန်သည်စတုမဟာရိနတ်တို့ထံသို့ချဉ်ကပ်၍စတုမဟာရိနတ်တို့အားဤစကားကိုဆို၏ငါရှင်တို့မြေဓာတ်ရေဓာတ်မီးဓာတ်လေဓာတ်ဟုသောဤမဟာဘုတ်လေးပါးတို့သည်အဘယ်အရ၌အကျွမ်းမဲ့ချုပ်ကုန်သနည်းဟုဆို၏ကေဝတ္တဤသို့ဆိုသောစတုမဟာရိနတ်တို့သည်ထိုယဟန်အားဤစကားကိုဆိုကုန်၏။ငါရှင်တို့မြေဓာတ်ရေဓာတ်မီးဓာတ်လေဓာတ်ဟူသောဤမဟာဘုတ်လေးပါးတို့သည်အဘယ်အရာ၌ချုပ်ကုန်သနည်းဆို၏။ကေဝရဤသို့ဆိုသည်ရှိသောစတုမဟာရိနတ်တို့သည်ထိုယဟန်အားဤစကားကိုဆို၏။ယဟန်မြေဓာတ်ရေဓာတ်မီးဓာတ်လေဓာတ်ဟူသောဤမဟာဘုတ်လေးပါးတို့အကျွမ်းမဲ့ချုပ်ရာအရက်ကိုအကျွန်ုပ်တို့မသိပါကုန်ယဟန်အကျွန်ုပ်တို့ထက်တာလွန်မြင့်မြတ်ကုန်သောနတ်မင်းကြီးလေးယောက်တို့သည်ရှိပါကုန်၏ထိုနတ်မင်းကြီးတို့သည်မြေဓာတ်ရေဓာတ်မီးဓာတ်လေဓာတ်ရေဓာတ်ဟူသောဤမဟာဘုတ်လေးပါးကိုအကျွမ်းမဲ့ချုပ်ရာအရက်ကိုသိကုန်ရပါ၏ဟုဆိုကုန်၏ကေဝတ္တထိုအခါထိုယဟန်သည်နတ်မင်းကြီးလေးယောက်တို့ထံချဉ်ကပ်၍နတ်မင်းကြီးလေးယောက်တို့အားဤပြဿနာကိုမေး၏။ငါရှင်တို့မြေဓာတ်ရေဓာတ်မီးဓာတ်လေဓာတ်ဟူသောဤမဟာဘုတ်လေးပါးတို့သည်အဘယ်အရ၌အကျွမ်းမဲ့ချုပ်ကုန်သနည်းဟုမေး၏။ကေဝတ္တဤသို့မေးသောနတ်မင်းကြီးလေးယောက်တို့သည်ထိုယဟန်အားဤစကားကိုဆိုကုန်၏။နည်းနည်းလေးပြောပါနည်းနည်းရဟန်းမြေဓာတ်ရေဓာတ်မီးဓာတ်လေဓာတ်ဟူသောဤမဟာဘုတ်လေးပါးကိုအကျွမ်းမဲ့ချုပ်ရာကိုအကျွန်ုပ်တို့မသိပါကုန်ယဟန်အကျွန်ုပ်တို့ထက်တာလွန်မြင့်မြတ်ကုန်သောနတ်မင်းကြီးလေးယောက်တို့သည်ရှိပါကုန်၏နတ်မင်းကြီးတို့သည်မြေဓာတ်ရေဓာတ်မီးဓာတ်လေဓာတ်ဟူသောဤမဟာဘုတ်လေးပါးတို့အကျွမ်းမဲ့ချုပ်ရာရက်ကိုတိကုံရပါ၏ဟုဆိုကုန်၏ကေဝတ္တထိုအခါထိုယဟန်သည်နတ်မင်းကြီးလေးယောက်တို့ထံချဉ်ကပ်၍နတ်မင်းကြီးလေးယောက်တို့အားဤပြဿနာကိုမေး၏ငါရှင်တို့မြေဓာတ်ရေဓာတ်မီးဓာတ်လေဓာတ်ဟူသောဤမဟာဘုတ်လေးပါးတို့ဤတို့သည်အဘယ်ရက်၌အကျွမ်းမဲ့ချုပ်ကုန်သည်ဟုမေး၏ကေဝတ္တဤသို့မေးသောနတ်မင်းကြီးလေးယောက်တို့သည်ထိုယဟန်အားဤစကားကိုဆိုကုန်၏ယဟန်မြေဓာတ်ရေဓာတ်မီးဓာတ်လေဓာတ်ဟူသောဤမဟာဘုတ်လေးပါးတို့အကျွမ်းမဲ့ချုပ်ရာအရာကိုအကျွန်ုပ်တို့လည်းမသိပါကုန်ယဟန်အကျွန်ုပ်တို့ထက်တာလွန်ကျွန်ုပ်တို့ထက်တာလွန်မြင့်မြတ်ကုန်သောတာဝရိန္ဒာနတ်တို့သည်ရှိပါ၏ထိုတာဝရိန္ဒာထိုတာဝရိန္ဒာနတ်တို့သည်မြေဓာတ်ရေဓာတ်မီးဓာတ်လေဓာတ်ဟူသောဤမဟာဘုတ်လေးပါးတို့အကျွမ်းမဲ့ချုပ်ရာအရက်ကိုတိကုံရပါ၏ဟုဆိုကုန်၏ကေဝတ္တထိုအခါထိုယဟန်သည်တာဝရိန္ဒာနတ်တို့ထံချဉ်ကပ်၍တာဝရိန္ဒာနတ်တို့အားဤပြဿနာကိုမေး၏ငါရှင်တို့မြေဓာတ်ရေဓာတ်မီးဓာတ်လေဓာတ်ဟူသောဤမဟာဘုတ်လေးပါးတို့သည်အဘယ်အရ၌အကျွမ်းမဲ့ချုပ်ကုန်သနည်းဟုမေး၏ကေဝတ္တဤသို့မေးသောတာဝရိန္ဒာနတ်တို့သည်ထိုယဟန်အား
ဤစကားကိုဆိုကုန်၏ယဟန်မြေဓာတ်ရေဓာတ်မိဓာတ်လေဓာတ်ဟူသောအလေဓာတ်ဟူသောဤမဟာဘုတ်လေးပါးတို့အကျွမ်းမဲ့ချုပ်ရာအရက်ကိုအကျွန်ုပ်တို့လည်းမသိပါကုန်ယဟန်အကျွန်ုပ်တို့ထက်သာလွန်မြင့်မြတ်သောနတ်တို့အရှင်တရားမင်းသည်ရှိပါ၏ထိုတရားမင်းသည်မြေဓာတ်ရေဓာတ်မိဓာတ်လေဓာတ်ဟူသောဤမဟာဘုတ်လေးပါးတို့အကျွမ်းမဲ့ချုပ်ရာအရက်ကိုသိရပါ၏ဟုဆိုကုန်၏ေဝဒာဒီတော့အဲ့ဒီဥစ္စာကိုနည်းနည်းဘုန်းတော်ဒီနည်းနည်းပြောပြမယ်အဲ့တော့ဒီအချိန်က3မိနစ်ပဲကျန်တော့တဲ့အတွက်15မိနစ်ပဲကျန်တော့တဲ့အတွက်အဲ့ဒီရေတက်မြေတက်နော်မြေတက်ရေတက်မိတက်လေတက်ဟုတ်လားချုပ်ရအရက်ကိုအဘိညာဉ်တကူရှိတဲ့ယဟန်တပါနော်သာသနာတော်ကသူကဟုတ်လားနတ်ပြည်မှာသွားမိတာကိုသူကသွားမိတော့ဟိုမှာစရုမာရိနတ်တွေမိတယ်စရုမာရိနတ်တွေကနတ်မင်းကြီးလေးပါးသိကောင်းတယ်သိနိုင်တယ်အဲနတ်မင်းကြီးလေးပါးရှိရင်သွားမိတယ်တာဝတိန်သာနတ်တွေသိနိုင်တယ်တာဝတိန်သာနတ်တွေသွားမိတယ်တရားမင်းကြီးသိနိုင်တယ်အဲ့တော့တရားမင်းကြီးကဒီဒီကိုတော်ဟာဟုတ်လားဘာလဲအမေကျော်ရေတော်လွန်ဆိုတဲ့စကားလုံးပေါ့နော်ဒါဂျွာလွန်ဘာလဲကျွတ်တိုက်ကျွတ်တိုက်ဟုတ်လားအဲ့လိုပုံစံမျိုးဒီကိုယ်တော်ဟာတဲ့သဗ္ဗညုတဉာဏ်ရှင်မြတ်စွာဘုရားရှိပါလေရခင်ဗျာမြတ်စွာဘုရားကိုကြော်ပြီးတော့ဟုတ်လားငါတို့နတ်တွေလာမိတယ်ငါတို့နတ်တွေကတဲ့သိတာမဟုတ်ပဲနဲ့ဟုတ်လားဒီကိုယ်တော်ဟုတ်လားဒီကိုယ်တော်ဟာတော်တော်ကိုညံ့တယ်ကိုယ်တော်ဆိုပြီးတော့တရားမင်းကြီးကဒီကိုယ်တော်ပင်ပန်းမစေဘူးငါတို့မြတ်စွာဘုရားရှိသွားလို့မပြောတော့ဘူးသူတက်ပါစေအောင်အဆင့်ဆင့်နတ်ပြည်အဆင့်ဆင့်သူပင်ပန်းမစေအောင်ဆိုပြီးတော့တရားမင်းကြီးကအဲ့ဒီကိုယ်တော်ကိုတော့ယာမာတို့ဒုတိတာတို့နေမနရတိတို့ပရဏိမိတဝတ္တဝတိတို့အဲ့ဒီအစင်းစင်းနတ်ပြည်ကိုညှောလိုက်တော့အစင်းစင်းနတ်ပြည်ကိုသူကအစင်းစင်းတက်တာကိုမြန်မာပြည်အစင်းစင်းတက်တယ်အဲ့ဒီမြန်မာတွေစီရောက်သွားတဲ့ဥစ္စာတစ်ပိုက်လောက်ဖတ်လိုက်ပေါ့မြန်မာတွေစီရောက်သွားတဲ့တစ်ပိုက်ယဟန်မြေတက်ရေတက်မီးတက်လေတက်ဟူသောဤမဟာဘုတ်လေးပါးတို့အကျွမ်းမဲ့ချုပ်ရာအရက်ကိုအကျွန်ုပ်တို့လည်းမသိပါကုန်ယဟန်အကျွန်ုပ်တို့ထက်သာလွန်မြင့်မြတ်သောဗြဟ္မာသည်ရှိပါ၏ထိုဗြဟ္မာသည်မဟာဗြဟ္မာဖြစ်ပါ၏လွှမ်းမိုးနိုင်သူဖြစ်ပါ၏မြည်သူကမျှမလွှမ်းမိုးနိုင်သူဖြစ်ပါ၏စင်စစ်အလုံးစုံကိုမြင်သူဖြစ်ပါ၏အလိုတိုင်းဖြစ်စေနိုင်သူဖြစ်ပါ၏အစိုးရသူဖြစ်ပါ၏ပြုသူဖြစ်ပါ၏ဖန်ဆင်းသူဖြစ်ပါ၏အမျက်ဆုံးသူဖြစ်ပါ၏စီမံသူဖြစ်ပါ၏ဇံ၌လေလာပြီးသူဖြစ်ပါ၏ဖြစ်ပြီးဖြစ်ဆဲတရဝါတို့၏အစဖြစ်ပါ၏ထိုမဟာမြမာသည်မြေဓာတ်ရေဓာတ်မိဓာတ်လေဓာတ်ဟူသောဤမဟာဘုတ်လေးပါးတို့အကျွမ်းမဲ့ချုပ်ရာအရက်ကိုသိရပါ၏ဟုဆိုကုန်၏ငါရှင်တို့ယခုအခါထိုမဟာမြမာသည်အဘယ်မှာရှိသနည်းယဟန်မဟာမြမာနေရာဘုံကို၎င်းမဟာမြမာလာရာလမ်းကို၎င်းမဟာဗျမသွားရာအရက်ကို၎င်းအကျွန်ုပ်တို့လည်းမသိပါကုန်ယဟန်တို့ရာတွင်မဟာဗျမထင်ရှားပေါ်လာရန်ရှေ့ပြေးနမိတ်တို့သည်ထင်ပါကုန်၏ထူးခြားသောအလင်းရောင်တို့သည်ထင်ရှားပေါ်လာပါကုန်၏တို့ဖြစ်၍ယခုပင်မဟာဗျမသည်ထင်ရှားပေါ်ပေါက်လာလက်တက်လာပါလက်တက်ဤထူးခြားသောအလင်းရောင်ထင်ရှားပေါ်လာခြင်းသည်မဟာဗျမထင်ရှားပေါ်လာရန်ရှေ့ပြေးနမိတ်ဖြစ်ပါ၏ဟုဆိုကုန်၏ကေဝဒာထို့နောက်မကြာမီပင်ထိုမဟာဗျမသည်ထင်ရှားပေါ်လာ၏ကေဝဒာထိုအခါထိုယဟန်သည်မဟာဗျမထံသို့ချဉ်ကပ်၍ထိုမဟာဗျမအားဤပြဿနာကိုမေး၏ငါရှင်မြေဓာတ်ရေဓာတ်မိဓာတ်လေဓာတ်ဟူသောဤမဟာဘုတ်လေးပါးတို့သည်အဘယ်အရ၌အကျွမ်းမဲ့ချုပ်ကုန်သနည်းဟုမေး၏ကေဝဒာဤသို့မေးသောထိုမြမာကြီးသည်ထိုယဟန်အားဤစကားကိုဆို၏ယဟန်အကျွန်ုပ်သည်မြမာဖြစ်၏မဟာမြမာဖြစ်၏လွှမ်းမိုးနိုင်သူဖြစ်၏မြည်သူကမျှမလွှမ်းမိုးနိုင်သူဖြစ်၏စင်စစ်အလုံးစုံကိုမြင်သူဖြစ်၏အလိုတိုင်းဖြစ်စေနိုင်သူဖြစ်၏အစိုးရသူဖြစ်၏ပြုသူဖြစ်၏ဖန်ဆင်းသူဖြစ်၏အမြတ်ဆုံးဖြစ်၏စီမံသူဖြစ်၏ဇံ၌လေ့လာပြီးသူဖြစ်၏ဖြစ်ပြီးဖြစ်ဆဲတရဝါတို့အစဖြစ်၏ဟုဆို၏ကေဝဒနှစ်ကြိမ်မြောက်လေထိုယဟန်သည်ထိုမြမာအားဤစကားကိုဆိုပြန်၏
ငါရှင်တင်သည်မြမာလော့မဟာမြမာလော့လွှမ်းမိုးနိုင်သူလော့မိသူကမြမလွှမ်းမိုးနိုင်သူလော့စင်စစ်အလုံးစုံကိုမြင်သူလော့အလိုအတိုင်းဖြစ်စေနိုင်သူလော့အစိုးရသူလော့ပြုသူလော့ဖန်ဆင်းသူလော့အမြတ်ဆုံးသူလော့စီမံသူလော့ဇာ၌လေလာပြီးသူလောဖြစ်ပြီးဖြစ်စေတတဝါတို့ဤအဖလောဟုတင့်ကိုဤသို့ငါမေးသည်မဟုတ်ငါရှင်မြေတက်ရေတက်မီးတက်လေတက်ဟုသောဤမဟာဘုတ်လေးပါးတို့သည်ဘယ်အရ၌အကျွမ်းမဲ့ချုပ်ကုန်သည်ဟုတင့်ကိုဤသို့သာလေငါမေး၏ဟုဆို၏ကေဝဒနှစ်ကြိမ်မြောက်လဲထိုမြမာကြီးသည်ထိုယဟန်အားဤစကားကိုဆိုပြန်၏တဲ့ယဟန်အဲ့ဒီတစယ်ကမားကိုချုပ်လိုက်နော်ကြော်လိုက်ချုပ်လိုက်နော်ဟုတ်တယ်မအဲ့ဒါကြော်လိုက်ဒူပေါ့ဒီပိုက်နော်အတူတူတယ်မဒီတော့လေးခု၅ကဖတ်ကြည့်ပါကေဝဒထိုအခါထိုမြမာကြီးသည်ထိုယဟန်ဤလက်မောင်းကိုကန်၍တခုသောနေရာသို့ခေါ်ဆောင်ပြီးလင်ထိုယဟန်အားဤစကားကိုဆိုပြန်၏ယဟန်မြမပြည်၌ဖြစ်ကုန်သောဤမြမာတို့သည်မဟာမြမာမသိသောအရာအနှဲငယ်များမရှိမဟာမြမာမမြင်သောအရာအနှဲငယ်များမရှိမဟာမြမာအားမထင်မလင်းသောအရာအနှဲငယ်များမရှိမဟာမြမာမျက်မှောက်မပြုသောအရာအနှဲငယ်များမရှိဟုအကျွန်ုပ်ကိုဤသို့ထင်မှတ်နေပါကုန်ဤထို့ကြောင့်အကျွန်ုပ်သည်ထိုမြမာတို့၏မျက်မှောက်၌မဖြေချားပဲရှိခဲ့ပါ၏ယဟန်မြေတက်ရေတက်မီးတက်လေတက်ဟူသောဤမဟာဘုတ်လေးပါးတို့အကျွဲ့မဲ့ချုပ်ရာအရက်ကိုအကျွန်ုပ်လည်းမသိပါယဟန်ထို့ကြောင့်ဤလောက၌မြတ်စွာဘုရားကိုကြော်လွန်၍အပြင်ပ၌ပြဒနာကိုဖြေရန်ရှာမီခြင်းသည်တင်ဤသာလျှင်မလျော်သောအမှုဖြစ်ချေ၏တင်ဤသာလျှင်ချွတ်ယွင်းမှုဖြစ်ချေ၏ယဟန်သွားပါလေလော့တင်သည်ထိုမြတ်စွာဘုရားကိုသာချဉ်းကပ်၍ဤပြဒနာကိုမေးမြန်းပါလေလော့မြတ်စွာဘုရားကသင်အားဖြေကြားသည့်အတိုင်းပင်ထိုပြဒနာဤအ낵ကိုမှတ်သားပါလေလော့ဟုဆို၏ကေဝဒထိုအခါထိုယဟန်သည်တန်ဆွမ်းသောယောက်ျားသည်ကွေးထားသောလက်မောင်းကိုစန့်တကဲ့သို့၎င်းစန့်ထားသောလက်မောင်းကိုကွေးတကဲ့သို့၎င်းထို့အတူပင်မြမပြည်မှကွယ်ခဲ့၍ငါဤရှေ့မောက်၌ထင်ရှားပေါ်လာ၏ကေဝဒထိုအခါထိုယဟန်သည်ငါကိုရှ िख ိုး၍တခုသောနေရာ၌ထိုင်ပြီးသောငါအားဤပြဒနာကိုမေးလျှောက်၏ရှင်ဖျားမြေတက်ရေတက်မီးတက်လေတက်ဟူသောဤမဟာဘုတ်လေးပါးတို့သည်အဘယ်နေရာ၌အကျွမ်းမဲ့အဘယ်အရ၌အကျွမ်းမဲ့ချုပ်ပါကုန်သည်ဟုချုပ်ကုန်ပါသည်ဟုမေးလျှောက်၏ကေဝဒဤသို့မေးလျှောက်သောငါသည်ထိုယဟန်အားဤစကားကိုဆို၏ယဟန်ဓမ္မ၌ဖြစ်ဖူးသည်ကသမုဒ္ဒရာ၌ပင်လယ်ကူးကုန်သည်တို့သည်ကမ်းကြီးငှက်ကိုယူဆောင်၍သင်္ဘောဖြင့်သမုဒ္ဒရာပင်လယ်သို့တက်ဝင်ကုန်ခြင်းသင်္ဘောသည်ကမ်းကိုမမြင်လတ်သောထိုသူတို့သည်ကမ်းကြီးငှက်ကိုလွတ်ကုန်၏ထိုငှက်သည်အရှိယတ္တုပြန်သွား၏တောင်ယတ္တုပြန်သွား၏အနောက်ယတ္တုပြန်သွား၏မြောက်ယတ္တုပြန်သွား၏အထက်ယတ္တုပြန်သွား၏အထောက်အယတ္တုပြန်သွား၏ထိုငှက်သည်ထက်ဝန်းကျင်မှကမ်းကိုအကယ်၍မြင်ရမူပြန်မြဲတိုင်းရှေ့သို့သာပြန်သွားလေ၏ထိုငှက်သည်ထက်ဝန်းကျင်ကမ်းကိုအကယ်၍မမြင်မူကထိုသင်္ဘောကိုသာပြန်လှည့်လာ၏ယဟန်ဤအတွက်တင်သည်မြမပြည်တိုင်အောင်ဤပြဒနာဤအဖြေကိုရှာ၍မရသောကြောင့်ငါအထံသို့သာပြန်လှည့်လာခဲ့၏ယဟန်မြေတက်ရေတက်မီးတက်လေတက်ဟူသောဤမဟာဘုတ်လေးပါးတို့သည်အဘယ်အရ၌အကျွမ်းမဲ့ချုပ်ကုန်ပါသည်နှင့်အရှင်ဘုရားဟုဤပြဒနာကိုဤသို့ကမမေးသင်ယဟန်အဘယ်အရ၌ရေမြေမီးလေသည်မတီပါသနည်းအဘယ်အရ၌အရှိအတူအငဲအကြီးအကောင်းအဆိုးသည်မရှိပါသနည်းအဘယ်အရ၌နံရုပ်သည်အကျွမ်းမဲ့ချုပ်ပါသနည်းဟု
ဤပြဒနာကိုဤသို့သာမေးသင့်ပေသည်ထိုအမေး၌အဖြေသည်ဤသို့ဖြစ်၏မျက်စိဖြင့်မမြင်ကောင်းသောဥပတ်ထီပင်အပိုင်းချမရှိသောထက်ဝန်းကျင်စိတ်ကန်းရှိသောဉာဏ်အထူးဖြင့်တိအပ်သောနိဗ္ဗာန်သည်ရှိ၏ဤနိဗ္ဗာန်၌ရေမြေမီးလေသည်မတည်ပေဤနိဗ္ဗာန်၌အရှိအတူအငယ်အကြီးအကောင်းအဆိုးသည်မရှိပေဤနိဗ္ဗာန်၌နာနှင့်ရုပ်သည်အကျွမ်းမဲ့ချုပ်ပေ၏ဤနိဗ္ဗာန်၌ဝိညာဉ်၏ချုပ်ခြင်းကြောင့်ဤနာနှင့်ရုပ်သည်ချုပ်၏ဟုဖြစ်၏မြတ်စွာဘုရားသည်ဤတရားတော်ကိုဟောတော်မူ၏ကေဝဋ္ဌမြည်သောတကြွယ်သားသည်မြတ်စွာဘုရားဟောတော်မူသောတရားတော်ကိုနှင့်လိုသည်ဖြစ်၍ဝမ်းမြောက်စွာခံယူလေသတည်းအဲဒီတရားကိုဖိုက်ခြင်းနဲ့ပတ်သက်လို့အဲဒဂါကြီးဥမင်းလိုင်ကိုဖုံးမမေးမယ်အဲ့ဒီစာကိုနောက်ဆုံးပိုက်ကိုအဲ့ဒီမှာပြထားပါနော်ဒဂါကြီးဥမင်းလိုင်သဘောပေါက်ရလားတမဖျားပြီးတော့အဲသဘောပေါက်တဲ့ဥစ္စာကိုခဏပြောပြပါချင်းချုပ်ကလေးတမဖျားဒီဒီဝတ္တပုံနာဒီတကြီးလေးပါဓမ္မဆုံးလဲဆိုရဲဖြေကိုသိကျင်တာနဲ့သူကသမထတရားတွေအားထုတ်ပြီးတော့ဇန်နေရအောင်ကြင်ကြံပြီးတော့အထက်စတုမဟာရဏပြီကိုပထမသွားပြီးတော့စတုမဟာရဏတွေကိုမေးပါတယ်ဖေ။အဲ့ဒီမေးကုန်အဲ့တော့ဒီစတုမဟာရဏတွေကမဖြေနိုင်တော့သူတို့ရဲ့အစင်မျက်နဲ့ဒီတပီတော်တို့နတ်ပြည်6ထပ်မှာစင်ချင်းရှိတဲ့နတ်တွေကိုအောက်ဆုံးပထမဆင်းရနေပြီးတော့မဖြစ်နိုင်တော့ဒုတိယဆင်းကိုသောမေတတိယဆင်းကိုဒီနတ်ပြည်6ထပ်ကနတ်တွေမဖြစ်နိုင်တဲ့အခါမှာမြမပြည်မှာရှိတဲ့မြမတွေကိုလည်းတဆင်းချင်းသောမေပါတယ်ခင်ဗျ။အဲနောက်ဆုံးအဆင့်မြင့်ဆုံးဖြစ်တဲ့သူတို့ကိုးကွယ်တဲ့မဟာမြမလို့ခေါ်တဲ့ဒီကဘာကြီးကိုဖန်ဆင်းတယ်လို့အဲ့ဒီအခြေနှုန်းကလူတွေယူဆထားတဲ့မဟာမြမကြီးထိတက်ပြီးမေးပါတယ်ခင်ဗျာအဲမဟာမြမကြီးကကိုဒီမေကုံးကိုသုံးရင်တိုင်မေးတဲ့အခါမှာမဟာမြမကြီးကဒီမေကုံးကိုတိုက်ရိုက်မဖြေဘဲနဲ့ရှောင်လှဲပြီးတော့ဖြေနေပါတယ်ခင်ဗျာနောက်ဆုံးဒေဝတာပုံနာကသူဒါဝတ်ခါတခါမေးတဲ့အခါမှာသူ့ကိုလက်မောင်းဆွဲပြီးတော့တနေရာကိုခေါ်ဒီပြည့်လူတွေမရှိတဲ့နေရာခေါ်သွားပြီးတော့သူလည်းဒီဖြစ်ကိုမသိပါဘူးသိချင်မြတ်စွာဘုရားကိုမေးပါဆိုပြီးတော့ပြောတဲ့ခါမှာဒီမြတ်စွာဘုရားရှိကိုသူကဇံပိညာနဲ့ပြန်ရောက်လာပြီးတော့မြတ်စွာဘုရားကိုဒီမေးခွန်းမေးတဲ့ခါမှာမြတ်စွာဘုရားကဒီတက်ကြီးလေးပါချုပ်ငင်းတဲ့နေရာသည်နိဗ္ဗာန်လို့ခေါ်ဆိုတဲ့နေရာလို့ဖြေတော်မူပါတယ်ဘုရားဒီတော့အစအဆုံးဒီသုတ်တံကိုသုံးသပ်လိုက်မယ်ဆိုရင်သဘောပေါက်တာကိုအချင်းချုပ်လေးပေါ့တမိတ်နဲ့လောက်ကပြောပြပါဒီတုတ်တန်ရဲ့အချင်းချုပ်ကတော့ဖေ။တပည့်တော်တို့လူတွေဟာဓာတ်ကြီးလေးပါလို့ခေါ်တဲ့ပထဝီဒေဇောအဘောဝါယောလေးပါနဲ့ဖွဲ့ထားတဲ့တတဝါတွေဟာဒီသံဃာကြီးမှာလဲနေတာကိုချုပ်ငင်းနေရင်နိဗ္ဗာန်ကိုရအောင်ကြင်ကြံမှဒီသံဃာကလဲနေတဲ့ဒီဓာတ်ကြီးလေးပါချုပ်ငင်းပြီးတော့လွတ်ငင်းရာလွတ်မြောက်ရာကိုရောက်မယ်လို့နားလည်သဘောပေါက်ပါတယ်ဖေ။အဲဒီတော့ခုနကမြတ်စွာဘုရားကိုနာလန္ဒာမြို့အရှင်သာရိပုတ္တရာတို့ရဲ့မြို့ပေါ့။နောက်ခုနကြီးတော့ထုတ်နေပြီနော်။ဒီမှာဖေ။ခုနကြီးထုတ်တော့ဒါနောက်တစ်ပတ်မှာပဲပြန်ပြောရမှာဖြစ်တယ်။နည်းနည်းပါပါ။ဒီမှာထုတ်တန်ရဲ့အချင်းချုပ်ပြပေါ့။အဓိကတော့ဒီကေဝတ္တတထေသကံမြတ်စွာဘုရားသာသနာကိုတိုးတက်စေခြင်းနဲ့မြတ်စွာဘုရားနဲ့ယဟန်တန်ဃာတွေပုံမို့ကြီးညိုစေခြင်းနဲ့အတွက်တဘိုးပြားကိုလျှောက်တော့မြတ်စွာဘုရားတဘိုးသုံးမျိုးကိုဖော်ပြတယ်ပေါ့နော်အဲဒီတဘိုးသုံးမျိုးကိုဖော်ပြတော့အဲအဘိဟိုဒီကြွားဝါတဲ့ပုံစံမျိုးဟုတ်လားဒီလိုအမျိုးမျိုးဖန်ဆင်းတဲ့ပုံစံမျိုးစိတ်ကိုခေါ်တဲ့ပုံစံမျိုးအဲဒီတဘိုးတွေကိုမြတ်စွာဘုရားကဆက်ဆုပ်တယ်ရွှန်းချတယ်အဲ့ဒါတွေကိုမြတ်စွာဘုရားဖွင့်မပြုဘူးဆိုတဲ့အကြောင်းနောက်အာဒေသနာပါတိဟာရိယဆိုတာကတော့တရားဟောခြင်းတရားနားလည်အောင်ရှင်းပြခြင်းအဲ့ဒီတကူကိုပဲမြတ်စွာဘုရားအသုံးပြုတယ်ဆိုပြီးတော့မြတ်စွာဘုရားကဒေဝတ္တ
ဘတိသာကိုအဲ့လိုပြောပါတယ်နောက်တစ်ခုကဘာလဲဆိုတော့သစ္စာဘုရားကအဲ့ဒီယဟန်တပါအကြောင်းပြောတကိုးရှိတဲ့ယဟန်အပညာတကိုးဟုတ်လားမိုးချုံတယ်လို့အင်မတန်ကြီးမားတဲ့တကိုးရှိပဲမလို့ဟုတ်လားခုနကဟောတရားဓမ္မနဲ့ပတ်သက်လာလို့ဆိုကဲမသိနိုင်ဘူးဆိုတဲ့အကြောင်းအဲ့ဒါကြောင့်တရားဓမ္မနဲ့ပတ်သက်ခြင်းတည်တယ်နဲ့တရားဓမ္မသင်ကြားခြင်းတည်ပဲတရားဓမ္မကိုသင်ကြားကျင့်ကြံခြင်းတည်ပဲဒါအမျက်ဆုံးလို့ပြောဒီသုတ်တံလက်ဆော့ဗျာရည်ရွယ်ပြီးတော့ခေါ်ကြခြင်းဖြစ်ပါတယ်အဲ့တော့ယဟန်ကမေးတဲ့မေးခွန်းကလည်းမှားနေတယ်ဆိုပြီးတော့မြတ်စွာဘုရားမေးခွန်းကိုပြင်ပေးတယ်နော်အဲမြတ်စွာဘုရားကိုယဟန်ကမေးတာကဒီပထဝီဓာတ်အဘောဓာတ်ဒေဇောဓာတ်ဝါယောဓာတ်နော်ဒီမြေလေးမိဓာတ်ကြီးလေးပါဘယ်အရာမှရှုပ်သနည်းလို့ဘယ်အရာရောက်ရှုပ်လဲလက်စွာဘုရားကဒီမေးခွန်းဒီလိုမမေးရဘူးတဲ့ပထဝီဒေဇောအဘောဝါယောဆိုတဲ့ဓာတ်ကြီးလေးပါဟာဘယ်မှာမတည်သနည်းဘယ်အရာမှတည်ရှိခြင်းမရှိပါသနည်းဘယ်အရာမှတည်ရှိခြင်းမရှိပါသလဲဘယ်အရာမှမတည်ပါသလဲဒီလိုပဲမေးရမယ်တဲ့ဟုတ်တာပေါ့နိဗ္ဗာန်မှာဓာတ်ကြီးလေးပါရှုပ်တယ်ဆိုတာရှိမှမရှိရနိဗ္ဗာန်မှာဓာတ်ကြီးလေးပါရှိမှမရှိတည်မှမတည်တာအဲနိဗ္ဗာန်ရောက်မှဓာတ်ကြီးလေးပါချုပ်တယ်ဆိုတဲ့ဥစ္စာအဲနိဗ္ဗာန်မှာချုပ်တယ်ဆိုတော့ကနိဗ္ဗာန်မှာဓာတ်ကြီးတစ်ပါးရှိတယ်ဆိုလို့ဖြစ်တာပေါ့ရမ်းမေးတာအဲမေးခွန်းမှားနေတယ်အဲ့ဒါမြတ်စွာဘုရားအဲမေးခွန်းမှားတာကိုပြင်ပေးတယ်ရဟန်းအဲ့လိုမမေ့ရဘူးတဲ့အဲဒီဓာတ်ကြီးလေးပါဘယ်အရာနဲ့ရှုပ်သနည်းလို့မမေ့ရဘူးဘယ်အရာမှမတည်သနည်းမတည်သလဲဒီလိုပဲမေ့ရမယ်တဲ့နော်ဒါနိဗ္ဗာန်မှာမတည်ဘူးဆိုတဲ့အကြောင်းမြတ်စွာဘုရားဟောတာနော်အဲနိဗ္ဗာန်အကြောင်းကိုလည်းနည်းနည်းအဲ့မှာရှင်းပြထားတာရှိပါတယ်အဲ့တော့နောက်တစ်ပတ်မှာအဆက်နဲ့နည်းနည်းပါပါအဲ့ဒီအကြောင်းကိုပြန်ပြီးတော့သုံးသပ်နည်းနည်းရှင်းပြကြရအောင်လို့ဓာတ်ကြီးပြသွားတဲ့အတွက်အကြောင်းပြန်တာလေကြောင်းသာမတုသာတုသာတု